Jesus Rosin, Ega Mahabandida, Mogo Sierra Piaji, Marabura Mu, Mingala Jeta, Tamayonji Botwin, Si Nala, Chose Gunenai, Hoja Somaro Muado, Sindari Bodraga, Anarabe in the Tejia, Pipia Suni, Tembebo, Tiaro. အကြောင်းကြအောင်လုပ်နေတဲ့ကဓမျိုးဆိုတော့ဆက်ရှင်းလင်းပြီးဒီကလာပြမယ်လို့ခြေဘိတ်မှာဒီကရမတွေမှတ်ရမယ်အကြောင်းမြင်မရှိတဲ့ပုဂ္ဂိုလ်များကစိုးရင်ကြတယ်အမိနဲ့သားအဖနဲ့သားရှိကြတဲ့ပုဂ္ဂိုလ်များမိကလည်းမိဖကလည်းသားသမီးများအတွက်သားသမီးများကလည်းမိဖအတွက်စိုးရင်ကြတယ်ဘယ်လိုများစိုးရင်ကြပါလိမ့်မလို့လို့မေးတဲ့အခါအကြောင်းမြင်မရှိတော့ ကရုဆွေးငူဟာမမှန်တာတွေသိပါစီတော့လို့ကြွယ်ကြွယ်တကားတက်တို့ဖះရကပြနော်ဘယ်လိုဆွေးငင်ကြတယ်လို့ဆိုတော့ဩဒီခုခါမြန်မာမိဒီမြာကြီးကြလောင်လို့ရှင်တာကွယ်သမီးကွယ်အမေနဲ့ဖေးနဲ့တားနဲ့သမီးနဲ့ကွဲရမယ်တဲကြောက်စရာကောင်းတာပဲလွန်ဆွေးငင်ကြကြောင်းကြစရာကောင်းတာပဲသူပြေကြလာသူတို့ မိဒီကြီးများလောင်မယ်ဆိုရင်လည်းအမေဖေးနဲ့သားသမီးနဲ့ခွဲမှုအလုပ်ကြီးတစ်ခုကိုသူတို့အလွန်မဲ့စိုးရင်တော့ဝဇတ်ထက်ထက်ပြောလို့ရှိတယ်။ညံ့နံပါတ်နော်။ညံ့နံပါတ်ကရေရင်များလွှမ်းမိုးလာမယ်ဆိုလို့ရှိရင်ဖြင့်တဲ့။သားကွယ်သမီးကွယ်ဆွေကွယ်မျိုးကွယ်နဲ့သားသမီးကလည်းမိန်းပါမကဲနိုင်။အမေမိဘကလည်းသားသမီးမကဲနိုင်ဒီလိုခံရကြုံရမှအမနာကြောက်စရာကောင်းတယ်လို့ ကြောင်မြင်မရှိတဲ့သူခေါင်းမိသားတွေတွေးတာနောက်တခါကြောင်မြင်မရှိတဲ့ပုဂ္ဂိုလ်သုံးခုမြောက်တခါတွေးပြန်သဘုံနေများချပြီးမျိုးတွေရွာတွေများဖြစ်စီသွားကြမစို့သားတွေကွယ်သမီးတွေကွယ်အမေတွေကွယ်ဖေတွေကွယ်နဲ့ဘယ်သူမှမကယ်နိုင်တဲ့အခါကြီးတွေရှိသေးတယ်အလွန်ကြောက်စရာကောင်းပါလားဆိုပြီးအကြောင်မြင်မရှိတဲ့ပုဂ္ဂိုလ်များကဒါကိုပဲတွေးလို့ရှိတယ် ဗန်မျိုးရှိတော့အဲမိဘရေဘေသဘုံဘေကိုသူတို့ကကြောက်မိဘရေဘေသဘုံဘေကိုမိကသားမကဲနိုင်သားကမိမိကမကဲနိုင်ဆိုပြီးဒီကလာကွဲကြခွဲကြရမယ်အလုံးကြီးကိုအလွန်စိုးရင်လေးရှိကြတယ်ဆိုတော့ဒါကြကြားဘူးလေနော်ရှင်းကရှင်းကမကြီးရင်စိုးရင်ဘူးပြောမင်းတို့ကတော့မကြုံဘူးတို့ကတော့ ကိုယ်ကမိကြီးများတွေ့တော့ဘယ်လိုမန္တလေးမှာပေါ့ဗျာအဲရေကြီးပဲလို့ကြီးတော့ကဘယ်လိုအစရှိတင်တဲ့သဘုံလေးကြလားလို့မင်းနှပါးများတိုက်နေကြတဲ့ခါဘယ်လိုနေခဲ့ရလဲငင်းတို့မတွေ့ဘူးဒါတွေအရှိလူကြီးတွေကအလွန်စိုးရင်ကြောင်းကြပြပါရနဲ့ပြောလို့ရှိကြအဲ့ဒီဥစ္စာကွာတဲ့အကြောင်းမြင်မရှိလို့ပြောတာပါတဲ့အဲ့ဒီကိစ္စတွေကဘယ်လိုပဲ ရည်ရွယ်မှုမိကြီးကလောင်မိကြီးကလာသဘုံကြီးကျဲထားပြီးသားနဲ့သမီးနဲ့မိမိပါနဲ့ဝဲကြခွဲကြပြီးနေကြညားကြလဲတခါတလေကြတော့ပြန်တွေ့တဲ့ကိစ္စအကျုံနေပါလေပြန်တွေ့တဲ့ကိစ္စအကျုံနေပါတော့ကွာတဲ့ဒါအကြောင်းမြင်မရှိလို့သာသူတို့ကြောက်ချင်းလန့်ချင်းဆိုတာဝရည်ရည်ထားပြီးပြောဆိုနေတဲ့စကားမျှကြောက်ကြခြင်းမျှပဲဖြစ်ပါလေ တကယ်ဆိုရင်ကြောင့်ကြမှာကအမေကအိုလာတာကိုသာသမီကမကယ်နိုင်ဘူးဆိုတာကလုံးဝဘယ်တော့မှမကယ်နိုင်တယ်လို့မှတ်ပါအမေဘယ်ကအိုလာတဲ့သာသမီများကဟောမိုးပါစေနဲ့လို့ဘယ်လိုပင်တောင်းတာကြောင့်ကြပြီးဒီကကနင်းညာတော်လဲဒါကတော့ဖြင့်ဘယ်တော့မှအရင်ပြောခဲ့တဲ့သုံးမျိုးလို့ပြန်ပြီးဒီကကတွေ့ကြကြုံကြရရှိရလား ဒီတဲ့အိုရလန်းသားဒီမေဖေကသွားနေတာပဲဘယ်လိုသာသမီကဆိုရင်ညာတော်ရပါတယ်မိန်းပါလည်းငါသာသမီလေးတွေမေကတက်ရှိလို့ငါသာသမီလေးတွေလည်းအိုးလာပြီဒီကတော့အိုးလာမှုလေအဲမိန်းပါလည်းရှိတာနေရတယ်တကယ်ကျွဲတော့တကယ်တက်တော့မင်းနှမမတတ်ဘူးအဲ့ဒါအကြောင်းမြင်ရှိတဲ့ပုဂ္ဂိုလ်ကတော့ဖြင့်တဲ့ဒီအိုမှုကြီးမှပဲမကယ်နိုင်တဲ့ရေးကိုလို့တွေးမိ ဟိုအားတစ်ခါတည်းတွေ့နိုင်သေးတယ်ဆိုတဲ့ဥစ္စာသူတို့စိတ်ထဲမှာသိပါတယ်အမေမိဘအနာပေါ်ပြီးကြတာသင်္မလောက်အနာရောက်နေတဲ့ဥစ္စာကိုသာသမီများက
ဘယ်လိုလဲရှိကောင်းပါကောင်းနဲ့ပြည့်ပြင်းပေးကြညားတော်လဲမရနိုင်ပါဘူးတာသမီးများနားလာတာကိုလည်းအမိန့်ပါမြတ်ကလက်လွတ်လိုက်ရတာအကြည့်ပဲကညားတော်တယ်ဆိုတာလဲသူပြောချင်မလို့ပါဘူးဒါပြန်အမေကသာသမီးမကဲနိုင်တာသာသမီးကအမေမကဲနိုင်တာလဲနာခံတစ်ခုဟာအကြောင်းနဲ့ရှိတဲ့ပုဂ္ဂိုလ်များကဓာတ်တွေးရမယ် မကဲနိုင်တာဆိုတာအိုမှုကိုအိုမှုချင်းချင်းရှိနေလို့မကဲနိုင်တာနာမှုကလည်းအမိန့်ပါလဲနာမှုရှိလို့သာသမီနဲ့နာမှုရှိလို့တယောက်တယောက်ကဲနိုင်ကြတယ်မကဲနိုင်ပါဘူးတေမှုကြတယ်သာသမီများမှာလဲကိုယ်ပိုင်ပါလာကြတယ်တေမင်းကနော်အမေမိဘကသာသမီတေမင်းကပြရာဝတေဇောဝါရောတို့ဆိုတဲ့ဇာတိခန္ဓာ၅ပါးဆိုတဲ့တေမင်းတွေ ဒါဒီကိုကြီးကိုငါပါပေးကြလာလာကြတာအေကံဖြစ်ပြီးကြလာနေတော့ကြောင့်ဘုရုဟုကိုကယ်နိုင်ကြတယ်မကယ်နိုင်ပါဘူး။အဲ့ဒီမကယ်နိုင်တဲ့အကြောင်းမြင်မရှိတဲ့ပုဂ္ဂိုလ်ကြီးမကယ်နိုင်မှုကမှတခါတလေတွေ့ရသေးတယ်။အခုပြောရတဲ့အိုမှုကိုသားကအမေအမေကသားမကယ်နိုင်ကြလားဖင်နေနင်းမှာမကယ်နိုင်ကြဘူး။သဘောကျလား။နာမှုကလည်းအမေကသားသားကအမေအဖေကိုမကယ်နိုင်ကြတော့ ဘယ်နည်းနဲ့မှမကယ်နိုင်တာပဲဒီဥစ္စာသဘောကျအမေတေမှုဘယ်တေမှုလဲသာသမီကမကယ်နိုင်သာသမီကတေမှုကျေမှုကလည်းမင်းပါကမကယ်နိုင်တာလည်းဒါလုံးဝဘယ်တော့မှကယ်နိုင်တဲ့အလုံးမဟုတ်ပါဘူးဆိုရင်ကြမယ်ဆိုလို့ရှိရင်ဒကာဓမ္မတို့ဒါပဲဆိုရင်ဘုသစ်ပါတယ်ဆိုတဲ့ဥစ္စာနဲ့ဘုရားကဖော်လိုက် ပြပြရေရှောက်တွေးမနေပါနဲ့ပြပြရေကအချမ်းမြင်မရှိတော့တွေးတာပါဒါကတော့သစ္စာနဲ့တွေးတာဖွင့်နေကတော့မိစ္ဆာသမှုရိယာနဲ့တွေးတာသဘောကျဖွင့်နေကတော့ဘာနဲ့တွေးတာပါအခုကတော့အဲသစ္စာနဲ့တွေးတာကမှန်တယ်သမှုရိယာနဲ့တွေးတာကမှန်ပါဘူးမမှန်ဘူးတဲ့တွေးတဲ့အခါတွေးသေးတာကိုဗျာ အဲသစ္စာနဲ့တွေးတာကတော့သရာကလည်းအမင်းသရာဖြစ်တာကိုသာသမီများလည်းမကယ်နိုင်သာသမီများသရာယူရင်ပြင်းရော်လာတာကိုလည်းမင်းဘက်ကဘာမြတ်တတ်နိုင်အဲဒါမှအဲဒီဟာမှမကယ်နိုင်တဲ့အမှန်တရားပါလားလို့မှတ်ကြဒါပြန်အိုမှုလည်းမှန်တရားမှုသားကအမေကသားဆိုတာမကယ်နိုင်တာပေါ့ဗျာ နာမှုကိုလည်းဒုနေဒီပါအမေကသားသားကိုသားကအမေကိုသိမှုကိုလည်းအမေကသားသားကအမေကိုသိမှုပါဗျာ။အော်မကယ်နိုင်တာ။ဒါပြန်တရားတော်မှာရခုဘုရူနဲ့ဒူဒူနေကြသရုံးလို့ပဲလို့ရှိရင်ဖြင့်အိမ်နာမယ်လို့ကြကြပြီဆိုရင်သားလေးသမီးလေးမြီးလေးဒူလေးဒူမလေးတွေနဲ့ထိုက်တယ်လို့တွဲပြီးနေကြရတာပဲ။ ဩဘယ်လိုများနေကြပါလဲလို့ဆိုမကယ်နိုင်တဲ့လူချင်းစုနေကြတကူမှန်ပါဗျာပြင်ပါတွေးကြရှိမတယ်မကယ်နိုင်တဲ့လူချင်းသာစုနေကြတာပဲဆိုတာသဘောကျမှန်ပါဗျာအဲ့ဒါကိုခင်ဗျားတို့ကဘယ်လိုမှတ်ကြဩမေကလည်းဘာပူဇာရှိသရုံးလို့ဒါသမီးတွေကလည်းအားပေးတဲ့အတန်တော့ပြောချင်တယ်ပြောမယ်အမေကလည်းသာသမီများအားငယ်မှာဆိုလို့ နင်တို့ဘာဘူးရရှိတယ်တို့ရှိနေတာပဲအဲသူပြောတာပြောတယ်စဉ်းစားမကယ်နိုင်ဘူးလို့ပါဘူးသူကယ်နိုင်တဲ့ဘောပြောတယ်ကယ်နိုင်တဲ့ဘောသူပြောပေးတဲ့ကာလနေတော့ဒါကဘုန်းတော်တရားတစ်တုတ်စဉ်းစားကြည့်ပါလားသူကလောကုတ်တယ်ပါလားမှန်ပါဗျာတကယ်ပြောပါထင်ပါလဲလောကုတ်တယ်နော်ဟောမိမ့်ပါလေသာသမီတွေများအကြောင်းတစ်ခုချိုးတယ်နင်တို့ဘာဘူးရရှိလို့တော့ ဒီမေရီဘယ်ကဘယ်မတ်တရရကြည့်နေမှာမှမဟုတ်ပဲအစရှိတဲ့လောဘကပြန်လွန်သုံးပေါ်ဗျာဂဇရိစ္စာကဲနေလို့ပြောတာလားလောဘပြောတာလောဘပြောတာသာသမီတွေကလည်းထိုးသူပဲမင်းမိပါကိုမေဖေးရဲ့ကြီးရင်ရင့်ရော်လာတော့ဘာပူဇာရှိသလိုတို့တို့ကလူလားမရောက်လာပေါ့ပဲချိုးပြီးကြတာဘေးစကားတွေပြောပြတာလားအယုံကြီးယုံကြတာအယုံသာယုံကဲနေတာမျိုးဟုတ်ပါ ထိုးတော်လေဒကာဓမ္မတွေကပြောတာလေတော့ကြတယောက်ကပဲ့ရွတ်ဆုံးရှုံးသွားပြီဆိုပြောရှာတယ်ဆိုတာလေးနဲ့များမျက်ရည်မသိနိုင်မရှိနိုင်မျိုးဖြစ်နေတယ်ဒကာကျော်မြင်မှုပါလေမှန်ပါဗျာပြောတာနားရဲကတော့မထွက်သေးဘူးလူလူအနိစ္စတော့မပါဘူး
ပါရလားမှန်ပါပြောပြီးချုပ်တဲ့အိဋ္ဌာတော့အိဋ္ဌာမထင်လိုက်သေးဘူးဆိုတော့ဩဒီအတန်တောင်မှအိဋ္ဌာဖြစ်နေတယ်တခါကျွေးသမုဒိယကအိဋ္ဌာတောင်ဘာလို့ထားလိုက်အင်းဒါနဲ့များဒီကနေပြေးကြတာအဲ့ဒီအိဋ္ဌာဒိဋ္ဌိလေးနဲ့အပေမြမိမကရှင်းသွားလိုက်မရှင်းဘူးလားဒီအိဋ္ဌာဒိဋ္ဌိကလည်းဘုရားရှင်အားရမထသေးဘူးဆိုလွန်ရဲ့ဆိုရင်လည်းပဲပြေးပွားများဝင်သွားလိုက်ပြီ အဲ့ဒါဘုသူတ္တမရှိတဲ့ပုဂ္ဂိုလ်တွေမို့တဲ့ဘုသူတ္တရှိတဲ့ပုဂ္ဂိုလ်တွေကြတယ်ဒီလိုတွေးရသစ္စာတော့ဆိုက်ဆိုက်တွေးရတယ်။အော်မေကသာသမိမကယ်နိုင်တာဇရာတွေပါလား။ဘာကြီးအိုမှုကိုမိမ့်ပါမတတ်နိုင်မိမ့်ပါအိုမှုကိုသာသမိကမတတ်နိုင်။အော်ဒါမတတ်နိုင်တဲ့အထင်ဒီစာအမြဲဆုံးပါလား။အမှန်ဆုံးပါလားလို့တွေးချက်ဆုံး။ရှင်းမလား။နာမှုကဒီတိုင်းမတွေးရဘူး။သိရပါဘူး။သိဖို့ကော။ အဲ့တော့ဘွားတဲ့သစ္စာနဲ့တွေးတာအမှန်ဆုံးပါပဲသမှုရိယာနဲ့တွေးတာလို့သိမျက်ရည်ကျပြီးအပေရောက်ဖို့ကြီးတွေးတာမှန်ပါဗျာတွေးရင်သစ္စာဆိုက်ဆိုက်တွေးလိုက်သမှန်ပါဗျာသဘောကျဩော်တော့ဒါတွေတမိတွေအကုန်ယုံရှိပြီးဒီကရာနင်းညာဆိုလဲဘုရုပ္ပုမကယ်နိုင်တဲ့တရားသုံးခုကနှစ်ခုကပါလာကြတာပါလားလို့တွေးရမှန်ပါဗျာဒါကြောင့်နှစ်ခုကပါလာတာမဟုတ်ဘူးလားမှန်ပါဗျာအမေဝရတာတာကိုဖေသာသမိညာကဗာ
မိဘကမတန်နိုင်မိဘဩရဏရသေရာသာမီးများကမတန်နိုင်ဘာဖြစ်လို့လဲသစ္စာတရားသစ္စာတရားဆိုတာဒကာဓမ္မတွေစဉ်းစားပါမှန်တိုင်းသွားတယ်လို့ဆုံးဖြတ်ချက်ချပါမကဲနိုင်တာသုံးခုတော့ဖြင့်သစ္စာတရားအမှန်တိုင်းလုံနေတဲ့အတွက်ဒကာဓမ္မတွေသားရတဲ့သူဩလန်းကိုဩလန်းသွားနေလို့အမေကမတန်နိုင်ပါဘူးအမေကဩလန်းသွားနေတာလည်းသားကလည်းသစ္စာတရားဖြစ်နေတော့မဖောက်မပြန်မဲနဲ့သွားနေမှန်မှန်ကန်ကန်သွားနေတဲ့အတွက်ဘောဘုရုတက်နိုင်ကြတွေးအဲ့ဒီတွေးလုံးတွေးကြလို့ရှင်ခွင်းရတဲ့ဓမ္မတွေသစ္စာဆိုင်တယ်သစ္စာဆိုင်တယ်ဆိုတော့ဘုံမူကဒုက္ခသစ္စာတွေးလုံးကမဂ္ဂသစ္စာသွားဖြစ်ဘုံမူကတွေးလုံးကအဲ့ဒီလိုတွေးလို့ရှိရင်ဒီတွေးကိုဘုသူတ္တရှိတဲ့တွေးနဲ့တွေးကြကြံပါလို့ဘုရားကတွေးနည်းကိုသင်ပြပါတယ်။ဒါမေးဒီတွေးနည်းတွေးလိုက်တဲ့အခါကျတော့ဩသားကမေကိုအမေဖေမကဲနိုင်တာလဲဇရာပါကလား။ဓာရီပါကလားမဆုံးနိုင်ဘူး။မရဏပါကလားဆုံးနိုင်ဘူးလား။အဲ့ဒါလေးဟာကွာတဲ့မင်းတို့သစ္စာဆိုင်နေတဲ့မကယ်နိုင်ဘူးလို့ဆိုကြတာလေတဲ့အမတန်မှန်ပါတယ်တွေးကျင်ဒါကိုတွေးပါသို့တော်တကယ်တမ်းကယ်ကျင်တယ်လို့စိတ်ဆန္ဒပြင်းပြလာလို့ရှိရင်လေဒါကမေကယ်ကျင်ပါလေမေကသာသမီကယ်ကျင်ပါလေသူ့ဥမှုနာမှုကလည်းကိုမကြည့်နိုင်ဘူးကိုကြီးဥမှုနာမှုကလည်းသာသမီများသိမှုကြအောင်မကြည့်နိုင်ဘူးဆိုလို့ရှိရင်ကဲနိုင်တဲ့တရားကိုတယောက်တယောက်အဘိပိကလာလောက်ကြမယ်ဆိုလေရှိရင်လေရှိပါသေးတယ်လို့ပြတယ်ရှိသေးတယ်ဒကာဓမ္မရှိသေးတယ်ပဲသာသမီများကိုရဏာရသေးတာကိုလည်းအမင်းကကဲကြံလို့ရှိရင်ပြဲကဲနိုင်တဲ့တရားရှိသေးတယ်သာသမီများကအမင်းမိဘများကိုလည်းအုံမူညာမှုသိမှုကိုဖြင့်မတွေ့မကြုံမြင်ရကဲကြံပါသေးတယ်ဆိုတော့ရှင်ကဲနိုင်နေနေရှိသေးတယ်ဆိုတော့จิตတို့အားတက်เสียသိကောင်းပါဘာလို့ဘာလို့လို့မေးလိုက်တဲ့အခါကျတော့အမေမိဘကသာသမီများမဲခင်7ပါးလို့လှုပ်ဆန်းกว่าဒီလိုတိုက်တွန်းမဲခင်7ပါးလို့လှုပ်ဆန်းပါသာသမီများကိုလည်းမဲခင်7ပါးလို့ဝိပဿနာဘွားများဆန်းပါกว่าဆိုတော့မဲခင်7ပါးလို့ဖြစ်လာမှာပေါ့ဗျာအဲ့ဒီကဲဝိပဿနာလုပ်ပြီးတိုက်တွန်းပြီးဒီကလာနေမယ်ဆိုတော့သောင်းမြင်းများမှာဥပဒနာထမြောက်သွားပြီဒီမှာဖြင့်အဟောင်းအုံမှုနာမှုသိမှုသာမတားနိုင်ရှိရတော့ပေါ့ဗျာအသေးအုံမှုနာမှုသိမှုတော့လာပါအောင်မလားပါပါဘုရားဩော်ဒါဖြင့်သောင်းမြင်းများကိုအမိန့်ပါများကဲခြင်းဆောင်ခြင်းယူခြင်းပါれတကယ်တမ်းစိတ်ထားမြင့်မြတ်ပေကလာတကယ်တမ်းလောကမဟုတ်ခင်းတဲ့အကျိုးစီးပွားလွတ်အောင်လို့ရှိမယ်ဆိုမဲခင်လို့တိုက်တွန်းပေးလိုက်ပါလို့ဘုရားကဟောလိုက်ပါပါဘုရားအမှန်တော့ဖတ်တယ်မှန်ပါဗျာအမေမိပါတယ်ကိုလည်းသာသမီများကဘူရမနာရမသေးတာကိုကျွန်တော်တို့ဖြင့်မြင်မြင်သာပဲကျေးဇူးရင်တယ်မို့ဒီပစ္စည်းပြောနေုံနဲ့ပြီးပြီဘူးမှန်ပါဗျာ
mẹ về đó mẹ gần sẽ ba lâu này quan nhà bị mất đi à nếp bằng ai cũng như này nè mẹ gần gì giàu chú ra chăm bà làm mà mẹ đó về đó ông nào mua tiền mua nhà xem mua gì của cha nó chứ má đó chỉ lối xíu lối miền chỉ xíu bị cái là miền nhà má đấy xuống ra đây đón lại rồi tham nhau qua mày xíu lối xem xem này ra ông đó đi mẹ về đây đi cái là xem nấu cái gì ăn miền đấy เออแกเมเตยยุเมเตยชีเตจองเปาะแกเมเตยยุเมเตยชีเตจองกะระมะติบาบิตะบอดจ้ะดาเพียงกะระมะโตตัสมีเนี่ยเฉลยเสียงแลอุปัตตนาเอาไต่ขึ้นจ้ะอเมไม่บาเนี่ยอุตัสมีเนี่ยก็ฉิกกันเลซะบาได้สรุปเสียงไม่บาก็บุลุงนามสิชีเตเลยจ้ะเออล่ะเนี่ยบาลูกจ้ะอุปัตตนาได้จองไล่ก็ไม่กันย่าอ่ะ แม่แก่นย่าแม่แก่นนอกกันนี่พี่นอกกันอู้หมู่หนาหมู่เตมุไล่เตยอ๋อธรรมะก็เลยชื่อยกขึ้นยกชินายกหมั่นสรแล้วก็จวยยิ้มอีกตบจ้ะก้านดาเพียงกูตาสมิกะไม่ว่าแก่นนะไม่มีว่าล่ะตาสมิแก่นในเนี่ยชื่อเตยเนี่ยเพชรกูแลสกาอู้หมู่ยิ้มอีกบาด้วยจ้ะแม่แก่นลุกเลยตบจ้ะจ้ะ เออครับเค้าเนี่ยรู้อกุตการะมะတွေကကြားမြင်မရှိတော့မစိုးရင်ရမှာစိုးရင်မစိုးရင်ရမှာစိုးရင်ဒီကြခလုံးမရှိပါဘူးနဲ့ဆူးမရှိပါဘူးသေတာကြတော့သေဟဲ့ဒီလိုဖြင့်အလကားရင်ခေုံခလုံးမရှိဆူးမရှိကိုသူများရဲ့နဲ့မလွတ်မှုသူများနဲ့ဆောင်လို့မလွတ်မှုကလေးကိုသာလည်းအမိန့်ပါများစိုးရင်ဒီကြအုံမှုနာမှုတင်မှုကြတာခင်ဗျားတွေကကြည့်နေတယ်သဘောရောက် ไอ้เราอมุนามุเต็มหมดได้ชี้เจ๋ยได้กิจสารอะไรชี้ได้ไม่ชี้หรอกเรื่องสาธิกาเลยเราลงชี้เจ๋ยได้กิจสารเสร็จแล้วจ้ะเอ้ยชี้เจ๋ยได้กิจสารนี้ก็ตั้งไหนล่ะกูพยายามไปบาบิบาไปถ้าบาเลยอุปัตตนามาเกณฑ์เราลงจ้ากว่าดาเกณฑ์ในเนี่ยเราสรอกเค้าเนี่ยรู้นรงตื่นตาล่ะเนี่ยพยายามไปหมดได้เกณฑ์นี้เนี่ยจะชาติเสร็จ เนี่ยเราต้องมั่นตาล่ะกะตาเลยมิตรตาปุ๊ยะมีเลยมิตรตาปุ๊ยะอเมเฟเรตาสมิญญะกะมิตรตาปุ๊ยะโพยมะตันน่ะโอ้นี่โพยมะตันน่ะนานโพยมะตันน่ะเตกานี้ဖြစ်သွားမဖြစ်ဘူးล่ะเออล่ะนี่မဟုတ်ဘူးกว่าเลยเออล่ะก็โลกุตตาตาเลยရှိတယ်มิตรตาဆိုတာโลกุตตาตาเลยရှိတယ်မလုတ်ကောင်းဘူးတော့မဟုတ်ပါဘူးအစ်စ်မရောက်သေးဘူးပြောတယ်တပည့်ကြ ဒါပြန်အစ်စ်ကိုကယ်ခြင်းယူခြင်းကြလို့ရှင်ဖြင့်လောဘအလုံးနဲ့ရတန်းရပြီးဒီကလာတကယ်ရန်လို့ကိုထိုးထွင်းပြီးဒီကလာကြိုးစားလို့ခွာဘုရားကပေးထားတော့ဘုရားကျွဲဒါပဲတိုက်တွန်းရပါဘုရားတာမယမြခင်ပါလေခြင်းပါလေခြင်းညာပါလေယူရပါလေဆိုရင်ဘာတိုက်တွန်းရပါဘုရားဥပဒနာလောက်ခိုင်းပေါ့ဗျာတာမယမြရဲ့ခင်မွန်တယ်မြခြင်းညာပါလေယူရပါလေအစရှိသည်နဲ့ โลกสกามะต้องแม้นะโอรณาราเตรามะจิจะมาพูดဆိုလို့ရှင်ဘာလို့อ่ะဘုရားဥပဒနာလို့ပဲတိုက်တွန်းလို့ဆိုပြီးခိုင်းတော့ဆိုင်ရဆိုင်ရနှုတ်စလုံးတကားတဲ့ကာခွေပြီးတာဖြစ်ပါဘုရားဒါသမီးကိစ္စကိုလည်းမင်းပါကာခွေပြီးတာမင်းပါကိစ္စကိုလည်းဒါသမီးများကကာခွေပြီးတာအဲ့ဒါမှဟဲ့တဲ့မင်းတို့ဒီကားလေးဆိုလို့ရှင်တကယ်ခြေရုံးမှာ ကျင်နာရိုးတကယ်မှန်တယ်ဆိုတာအကြောင်းငါဖျားသေးချာလေးဆယ်ငါပါနဲ့တရားဟောတဲ့ကာလပါတော်အမေရသာသမိကဲနေတဲ့တရားသာသမိကမေဖေကဲနေတဲ့တရားကိုကိုကိုကဲနေတဲ့တရားဒီတရားပဲရှာတွေ့ပါဘုရားအမေရသာသမိကဲနေတယ်လည်းမကင်ရှိပါပါရမီကမင်းပါကဲတင်နေအောင်ကိုကိုကိုကဲတင်နေအောင်ဟာတခါကျွဲလူရင်ဘုရားဟောပါဘောလား နိဗ္ဗာန်ကိစ္စရီမဲ့ကောနိဗ္ဗာန်မအိုရာမနာရာမတရားနိဗ္ဗာန်တို့ကိစ္စတိသွားတိုင်းတိတ္တသမထိုးကြောင့်မဲ့ကောမဲ့ခင်ကြီးဆိုတော့တရားဦးသိချမ်းသာသမီးကမိဘရှိပါလေခင်ပါလေကျင်နာပါလေမဲ့ခင်ယထာကိုယ်ဝင်ရှိပြီသူကသူသာသွားပြီရှိအဲ့ဒါခင်ဗျားတို့ချေရခင်ရကျင်ရရောက်တာဘာလို့သူတို့မအိုမသေးမနာမသေးရောဆွနိုင်냐ခင်ဗျားမင်းသာကာသမီးတွေကိုတို့တူပဲသာသမီးများကမိဘကို ဘာကိုထိုးသူပဲမဲ့ခင်လှုပ်လှုပ်ခိုင်းကြလို့ရှိရင်ဖြင့်ရှင်ရုပ်ခင်ရုပ်ကျင်နာရုပ်အမှန်လို့တရားကျွဲဆုံးဖြတ်ချက်ချမှန်ပါဗျာမျက်မှောက်နှုတ်ပြားကနေပြီးတခါတော့
တေရခါယူကြံရအောင်ပြောတဲ့စကားကတော့အလကားပဲတချို့ကတေရခါယူကြံရအောင်ပြောတဲ့စကားကခင်ဗျားတို့ကအလေးအလေးကလူပြုတ်ပြီးနေတာများတယ်တခါကျွဲဟုတ်ပြောရှာတယ်တလုံးဟာတော့ဆိုးတယ်မှားရှာတယ်တလုံးဟာအဲ့ဒါလေးကြဲရယူရမဖေးစကားလားနေတာကတခါကျွဲဘုရုဇံအကြမ်းမရှိလို့တဲ့သဘောကြကြလား ဒါပြန်တရားဓမ္မတို့တကယ်မကယ်နိုင်တာကလည်းအုံမှုနာမှုတည်းမှုပါပဲကယ်ပြီးတော့ဆိုလို့ရှိရင်လုံးဝမရှိတော့ဘူးလေဖယားသဗ္ဗိညဉာဏ်နဲ့ရှာလိုက်ကြတော့ဩယခုရတာတဲ့အကျိုးကမကယ်နိုင်တာနောက်လာမယ်အကြောင်းကိုဖြတ်လိုက်ရရင်ကယ်နိုင်တဲ့မဲ့ခင်ရှိသေးတယ်ဆိုတာသဗ္ဗိညဉာဏ်နဲ့တွေးရတယ်ဘာကြလားဒါပြန်သဗ္ဗိညဉာဏ်နဲ့တွေးရလို့ရှိရင်အမှန်ပဲဆိုတော့အဖသုဒ္ဓေါနမင်းကြ
mấy năm mình đã ra rồi đào đi ngang qua đây đi cái là đào ông gì mà ôm cái gì nhỉ nhỉ mấy cái lục phải bơi cái mồm đó ta ra đâu thấy ai đấy thì đi lục bơi cái đấy thâu lại cái khay chả mà ô tên gì ai chả đấy lục bala anh mày rồi mà ôm ram na ram thì ra rồi mà chỉ riêng là tao nghĩ mang cái lối xem nhỉ đi lục của tay đông vì lục gì mà vậy tao nghĩ nhà của lẹ mày nhà cả hoa lan nó không lên được cái sao bị chui cái em vui cái gì đấy sửa được sao đi đó là cái cái nhà của tôi bị cái cái là tôi rút được tiền khép vào đi anh nhím thì nhà mà khép vào mấy cái lâu lâu khai mấy cái lâu lâu khai là bị số má tiền cái là má rồi tôi là cái sao tôi rút ông nào một tiền mua cũng mấy mà nhà cái cũng như mấy cái lâu cả tại chỗ này cũng như rằng tôi rút tham nhập qua mấy số tôi rút tôi rút cái sau mi ra chết vào mình xin chào đó là mình đang bố tặng để cái ni tâm như vậy nên là phải ăn đồ để sửa được sao chứ để cái gì tốt cả ông nó nhớ chưa vậy đại hiện đại hiện cái làm ăn lúc đi học cũng sẽ sẽ học làm ăn thế đi học cái này nữa lúc đi học vậy lúc đi học cũng sẽ phải sửa ra vụ để cái làm ăn để đi về vậy vụ ba học mà lúc đi ha sửa được sao cả, sao cả lúc đi vô được cái ông mà mập nó, mà ôm mà đi em nhen đi đây đi à toa đây, làm gì à sửa được cái mập mà ôm mà đi em nhen đi đây đi vô toa luôn, làm gì à đi à về sửa được sao, giờ cũng nấu bia mà ủ sao, đấy các bạn, tôi nói là tất cả các cái lúc nào thế là cái người mà chỉ đào đi đi chơi còn cháu mà cái anh đi thì cái là đi rồi đấy thế là cái người mà chỉ đào đi đi chơi còn cháu cái anh đi thì cái là đi rồi chứ mình xem đào đi bộ kia rồi xem anh nói được cái là nam mà xí đấy khai tên là chung gia ở đây chơi mà na tu cháu được cái chết đấy na rồi bên đó thế gì chỉ chết tê lòng chết đấy mà mà mu chỉ này chung là đấy chỉ chết tê lòng chết đấy mà mu chỉ này chung đi thì cái là rồi tu học được đấy thế cái làm ăn tốt đẹp bằng bốc của Jesus là cái miếng được cha phụ cha đấy, thế thì tốt đẹp bằng bốc của Ia, ôn ở đây cái gì này, tu thì quá chung, chung biết cái là gì đó, nghe về nhà đi làm việc mình làm cái gì đó, tốt đẹp bằng cái gì đó, ba cái gì đó cũng xử lý xong, anh nào mà tu lâu không chịu, ý gì đấy, ra tu sĩ thì ông ấy, anh ấy tu sĩ thì ông ấy là anh ấy tu nay thì là sẽ gan đeo có gì đang qua phía trong đó mà phía của lấy sốc thì bà xin phía trong là số này cái phía này nào bên thế gì à phía em làm phía bia này của người nào gì này khán giả này vào đây phía sốc thì sốc vì đi xem mà này xin ra đi bộ điện này để khán được qua xin ra đi bộ điện này để khán qua vì xin phía ta nào đó phía nào bên thế gì mà này nhà chết đã cho à phía vào được mấy ngày sốc thì số vì cái là khán này là có những ngày xem cái đó vì phía này thì đây mới sốc xin ra đi bộ điện đó bên đó xin lỗi đi bộ đi học nên là xin lỗi bộ đi học anh em làm em bảo lại cái ông qua anh em bên đây giờ chỉ chơi mà mua cũng cái gì, sao bây giờ cái là nó bắt chua là giờ thế anh em bên đây gì thấy đâu, chua là bây giờ là đi giờ đó, nhưng mà chúng ta thì mấy là bộ cái chỗ cái gì à, cái gì về nhà bên này làm xe chỗ là nấu súp là ra, bây giờ về nhà xe chỗ để phía nấu cơm mà súp bà bu, về đâu nữa đây? Về lúc khai nhà đấy, về lúc đi vào đấy, sau đó đấy, anh ấy giống như cái sọc vô thà bộ nhá. Ở đó đấy, ta thấy vào đó, xin ta đi bộ đi cái đó, ông kết khai lại. Kết khai lại đấy, đi về nhà đi,
bên nhà nó chỉ lấy, ô, đi về nhà, đi mới về, đi, đi mới về nhà, ô, thì cha nó thấy ai, xe chồng qua chồng biếu nè, bù về, thế à, biếu ai lấy tiền, đã công sung về, thế à, nó sung mà lấy tiền, phải công sung về, đủ gì để sung về được chả, cái làm ai đó, lưu mà na mà cái nhà này là toa giờ là giờ đấy, nó, thế à, chồng công sung được sung về được đấy à chồng công dụng bể sung bể thì cha bà đi vô chùa em mà cha mà chỉ sung nhà bà lên mẹ sửa lại cái đấy cái ông nó mày à đấy nó vui bả cái này sung đi mà sung đi ra ở đây tôi sẽ cho anh xem cái buổi này ông ấy biết cái là nhà đi nhà mà là cái gì đấy biểu bì lưu mà mới đấy cái gì sao đấy mà đồ rồi mà lưu mà ai chỉ bố cái là biểu bố mà lưu bà bố buổi cái giờ đó anh mới đấy cái giờ là anh phải mua cái cái tham nhà là mà mẹ mình phải mà nên cái gì nhiều đồ mà đi uể em đi nhiều đồ là đấy ba năm nhau luôn bên ông này biếng là cái gì đó vậy mà nên cái giờ đi qua đi nhiều xem tao nhiều biểu bì biếng là cái đó vậy đi đây là mẹ bị cái này rồi đấy mẹ xa là cái gì là gì là gì bà đấy ở đây mẹ nó ăn đau mà bà qua luôn thì mà cái này mà bà mà cứu em xí bà cụ nó có gì mà nè về cái gì cái cụ luôn mà mẹ đi ở đà lên này chính công là giờ đấy suy cho bà cụ cứ xem là đi bụng cái hạt chuối này cái đi luôn mà mai chứ này cái cảm nhận này là thấy mình xí bà cụ đấy thế nên cái hạt này thì hôm nay là bố bà về đấy thế hạt cái hạt luôn mà mà cúng gì công dụng về sung cái gì cha bị cái hạt này thế hạt trong mà mềm nhăn được cái gì để chụp chiếu gì chẳng gì để chụp chiếu chẳng gì chiếu gì chẳng gì tất mà đi hạt để gặp đi tết khi cha bạn cái gì thì luôn chưa một công bây giờ thế mà đâu cũng chả chưa một giờ làm bảo ông sửa na y ba u ba di đà mi na sa bê quê y ba u bi na u bi si tri cái gì u bê khăn này ông ấy sửa cái lối xin phiền u bê khăn này này bắt được cái na u nhà mà lai ro na bê đi mà nhà u bi ra bao giờ à cứ u bê khăn này mà sửa lối xin phiền na u bê khăn này mà nhà u bà bao giờ à cứ về ra na khăn này mà sửa ấy à cứ tiền nhà khăn này mà sửa ấy à cứ tiền cái này khăn này mà sửa lại nhá à cứ về nhà này khăn này mà sửa lại nhá ô ra đi ra ra mà ô à cứ khăn này ngã vào cứ mà sửa lại nhá nấu khăn này ngã vào mày à cứ vô đó thấy bây giờ không à cứ khăn này ngã vào ngã vào cứ mà sửa lại nhá là bỏ bài ra à cứ khăn này ngã vào mà sửa lại nữa chứ thà cái yến đại gì cả khó lắm, đó là cái lão khó đó, quên gì được cái làm mày đi, nãy là mua gì được cái làm mày là ba ba đi, nãy là mua gì được cái bao cua, là quên gì chết luôn về, mà số là này đi cũng về biểu bảo mà số là này đi cũng về biểu bảo mà cái làm mày đó, cái đó là cái làm mày đó, vú khăn là ngã ba mà số là này nấu khăn là ngã ba mấy à vú nó cũng khó lắm. Agu kana nga ba ma swe la yin. Nau kana nga ba ma ya bu. O da phyin, ga jwe lo ga po mo pi de ka la nyam phyan bu ko. O khanda set pi ya da. Ba chang ba le ma le lo set twi cha cha. Le shi khanda swe ba lo. Le shi khanda swe lo nau khanda ya. Nau khanda re phan man ya da ba chang ba le. Lấy gì khăn ra xoay lũ bỏ lại bỏ lại thật nhé băng ra xô ra khăn ra sất ra xô ra bà bè băng ra xô ra sất ra khăn ra bà tế xa sất ra khăn ra gà lạ đúc khá tế xa bè lạ ơ đi sất ra đúc khá tế xa khăn ra yếu bên này trong yá bà lì mù đô lũ mê rè khá chá rò lấy gì khăn ra cũng đâu có thể sa mà đi luôn ya sa ya là bao giờ lấy gì khăn ra cũng đâu có thể sa luôn mà đi ra này nấu khăn ra sẽ ya là nào đi anh cái làm gì mất gì cả ô
Now a day for a day, a good a day, took a day, Mamia Mujam, now a day, Yarabe. A good kanga ego, took a day, Mazimu, Jump Swellan. Swellan, no kanga, be my kanga, you can ya. Swellan, Swellan, kanga, new way. The Uka Swellan, no. Did you look on you, a hope up, yan yare, so that I got it to Nimu, do they? ແລະແຕ່ບໍ່ຈາຍະຄູກັນດາດຸກຂະເດສາລະມະຕິກໍມະສວນລັ້ນບໍ່ສວນລັ້ນບໍ່ໄດ້ລໍດອກນອກກັນດາບາເດສາຍາມອໍດາພຽງດີກັນດາມະສວນລັ້ນແມ່ນະຕີແກ່ລະຊິນນອກກັນດາດຸກຂະເດສາມາຢາບູລະຊິນວ່າດີປຸກຍາຮໍແດພິຫາດະການມາລູອະລ້ອງຕ້ອງຫມັດຕາໄດ້ບາລະດາພຽງດີແກ່ບໍ່ຍິດຸກຍານອີ วันละจ๋าบ่อ๋อทิศสามติเว้นเนี่ยตีได้ทีฮะขันธ์ดุขทิศาเปลี่ยนย่ะล่ะบ่าล่ะมันครับพี่มาดิเว้ยอ่ะเตชาชิ้นมันชิ้นน่ะได้อยู่ล่ะทิศสามติเว้นเนี่ยตีตัวได้อะผิดนอกขันธ์ดุขทิศาก็เปลี่ยนย่ะเปลี่ยนย่ะมั้ยอชูสาปกุได้ก็เว้ยลูกตีได้ชาๆหมดครับมันน่ะครับดาภิ ဘုန်းကြီးတွေကဓမ္မတွေကံကောင်းအကြောင်းသိရင်ပြီးခါလာခုကဲ့လို့ဆရာတော်မောင်းနဲ့ဂျုံတဲ့ခါခင်ဗျားတို့ကလည်းထောင်တတ်တဲ့နားနဲ့ဆုံတဲ့ခါမှာဖြင့်ယခုခန္ဓာမဆွဲလမ်းမနဲ့သိလို့ရှိရင်နောက်ခန္ဓာအပြစ်မသိဘူးလို့ပြောင်းပြန်ပြန်မှတ်ဆမ်းပါယခုခန္ဓာမဆွဲလမ်းမနဲ့သိရင်ဖြင့်နောက်ခန္ဓာရပြစ်မသိတော့ဘူးယခုခန္ဓာမဆွဲလမ်းမနဲ့သိခဲ့တော့နောက်ခန္ဓာရတဲ့အပြစ်သိမအ
ဘုရားရှင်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 ဘုရားရှင
ဒုက္ခနာမဆွဲလန်းတဲ့ခြင်းကျင့်လိုက်စမ်းပါနောက်ခန္ဓာမရပါဘူးတေကောင်းပါလားမှန်ပါဗျာအခုခန္ဓာမဆွဲလန်းတဲ့ခြင်းကျင့်လိုက်စမ်းပါတဲ့တကားကျွေးရနောက်ခန္ဓာမရပါဘူးတဲ့နောက်ခန္ဓာပါသေးစားအဲ့ဒီဒုက္ခသေးစားမရဘူးဆိုတဲ့ကောအော်ဒီသေးသွားတဲ့ပုဂ္ဂိုလ်အပြင်ဒုက္ခကြွသွားလေပေါ့ဆိုယုံ ဒုက္ခမရှိဘူးဒုက္ခကုန်သွားပြီဒုက္ခဆုံးသွားကုန်လို့မဆိုနိုင်ဘူးဒါဖြင့်နောက်ဒုက္ခရတဲ့ပုဂ္ဂိုလ်ဟာလက်ရှိဒုက္ခမသိမှုကြောင့်ရတာပဲနောက်ဒုက္ခရတဲ့ပုဂ္ဂိုလ်များလက်ရှိဒုက္ခမသိမှုကြောင့်ရတာပဲလို့ဆိုတာလေးစားစွာနဲ့ကျေနပ်စွာနဲ့ပဲဖက်မြက်သွားညာနဲ့ပဲမှတ်လိုက်ပါသို့တော်ဒါဒီကားလို့ရှင်ဖြင့်နားကြည့်တဲ့ပုဂ္ဂိုလ်အတွက်မှာတော့အမှန်တန်ရှင်းသွား ဘုန်းကြီးကပုံမူပြီးကရုဏာရှိတာပြီးခါလာရှင်သာရိပုတ္တရာဟောတာကတည်းကဒါပဲဘုန်းကြီးကပုံမူပြီးကရုဏာရှိတာပြီးခါလာရှင်သာရိပုတ္တရာဟောတာဒီလိုလို့လို့ရမယ်ဆိုတာတကားအုပ်ပို့ထည့်အောင်ပါဗျာမထည့်ရဘူးမရဘူးတဲ့ဟိုမှာတော့ဟောအဟောခံရတဲ့ပုဂ္ဂိုလ်ကသောတာပန်အဟောဉာဏ်ပေးတာကရဟန္တာလွယ်တော့ဗျာအဟောခံရတဲ့ပုဂ္ဂိုလ်ကအဟောတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကအဲ့ဒါရဟန္တ
ไอ้หลอเพียบๆนี่กาลานี่တော့ถ้าเปรีชาๆเคยที่ตื้นจักรกาจวยเปียวมาอ่ะนะไม่อยากป่ะไม่อยากเออโหเด้กาธรรมรู้ชื่อบ่าเด้ตะลายรณาวิญญาณบ่เปียบ่กะนั่นอยู่บ่เปียถ้ารู้แล้วเล่นลงไม่อยากบ่เปียรู้แล้วเล่นลงไม่อยากหรอกสรุปถ้าคันธ์5เปียคันธ์5เส้นน่ะดีได้เส้นนี่ล่ะดีเส้นชุมมาอย่ามาเบิกกาอุ๊ดเปียตั้วชุโล
တဲ့အဲ့တော့ဝိညာဉ်ပြီးဝိညာဉ်ပြီးပါရမလားအဲဝိညာဉ်တော်ကဘုန်းကြီးရှုခိုင်းနေမယ်နန္ဒောကောင်ရုပ်တော်ကောင်ရောအဲသလယနာဆိုတဲ့စကုသောတာခန္ဓာစေဝါကာယဆိုတဲ့ရုပ်တွေကောဗျာအဲရှုရတယ်နဲ့အဲဖက္ခကိုတော်တော်ဝေနာကိုယ်တော်သဘုရုခန္ဓာရှင်နိဗ္ဗာန်ရင်ကြီးရောဒကာဓမ္မရဲ့ခန္ဓာရှင်ဟောတော်ရှင်ကိုယ်ခန္ဓာဒုက္ခန္ဓာကိုသူသစ္စာဆိုင်အောင်ကြည့်ခိုင်းဖို့ပဲဆိုတော့ကိုယ်ခန္ဓာရှင်ဤရှိနေတာကိုသစ္စာဆိုင်အောင်ကြည့်ခိုင်းဖို့ဆိုတော့ဆရာဘုန်းကြီးကကူညီမရဘူးမကူညီလို့ရှိရင်ဖြင့်တဲ့သောတာပန်ညာတာကဟောတယ်လို့တို့ရုံနဲ့သိမ့်သွားလို့ဘယ်နည်းမှဖြစ်ပါဘူးဖြစ်ပါမလားဖြစ်ပါပါဗျာကဲဒါဖြင့်နာယူပါဥပရိဒ္ဓာနိနာသမေယူပါနိတိတံဝိညာဏံဝိသတိအေဝံဟိတေဃပတိတက္ခိတပံဆိုတော့သူကတကားအောင်တဲတူတာတို့ဘူးလားဖြစ်ပါပါဗျာဒါဖြင့်ဒကာဓမ္မတို့ဒီထဲကခန္ဓာ၅ပါးထဲကဒကာဓမ္မတွေကိုဘုန်းကြီးကသင်ထားတယ်ဝိညာဏယသလနာဖတ်တာဝေဒနာလို့ခြေပိုင်းမှာရှိတယ်အဲ့ဒီဒီတိုင်းမှာရှိတာကမကငါးပါးနဲ့နောက်ကနေဒီကလာတရားဓမ္မတွေတခုခုတော့ရှိရတော့မှာပါဗျာ။ဒါဝိရုခန္ဓာတော့မဲတဲ့ခါကြလို့ချင်းပြင်မိမိခန္ဓာပါ။မှန်ပါဗျာ။မိမိခန္ဓာဤပရိစ္ဆေသမုပ္ပါအတန်းထားတဲ့အစဉ်မဲလို့ဆိုရင်လောကမှန်ပါဗျာ။မလောကတော့မိမိခန္ဓာတွေကတရားဓမ္မကိုကြိုက်ရတခုခုရှိရတယ်မှန်ပါဗျာ။အကုန်ရှိပါဆိုတော့မဖြစ်ဘူးပေါ့ဗျာ။ကြိုက်ရတခုခုရှိရတယ်မှာသူကအကုန်ဟောတာပဲ။ဒီဘခန္ဓာလည်းဟောတာပဲဝေဒနာခန္ဓာလည်းဟောတာပဲအဲ့တော့နာဝေဒနာဥပရိဒ္ဓာမိနာသမေဝေဒနာနေတိတံဝိညာဏံဘုဒ္ဓတိအေဝံဟိတေခပတိတက္ခိတဘံဆိုတဲ့အတိုင်းပဲတဲ့ဒါဥပရိပါဏာသပါဠိတော်လို့မှတ်ကြပါနော်မှန်ပါဗျာဝေဒနာကိုပဲရှင်းကြတာပေါ့ဗျာမှန်ပါဗျာဝေဒနာဒုက္ခဒုက္ခဥပေက္ခမရှိဘူးလားမှန်ပါဗျာအဲဝေဒနာ၃မျိုးရှိတယ်ခန္ဓာကိုယ်ထဲမှာနော်အဲဖသပစ္စယဝေဒနာဝင်မြေရှိပါလေအဲ့ဒီတဘာဝကိုဒကာဓမ္မတွေကနာဥပရိဒ္ဓမိဝေဒနာနာဥပရိဒ္ဓမိဝေဒနာမဆွဲလိုက်ရဘူးဝေဒနာမဆွဲလိုက်ရဘူးဆိုတော့ဝေဒနာနောက်ကသနာဥပါဒမလိုက်စေနဲ့ဒါပဲသဘောကျဝေဒနာနောက်ကသာဝလိုက်ရင်ဖြင့်ဒကာဓမ္မတို့ဝေဒနာပစ္စယတဏ္ဏဝေဒနာနဲ့တဏ္ဏနဲ့ဆက်တယ်ဥပါဒဏ်နဲ့ရောဆက်တော့ဒီလိုမဆက်ရှင်နဲ့ပြောတာဝေဒနာနဲ့ကနာဥပါဒဏ်နဲ့မဆက်ရှင်နဲ့လို့ဒါကဘုရားမြတ်ကဒကာဓမ္မတွေအလုံးတင်ဖြစ်နေလို့ဒီတိုင်းလုံးမှရမှာကိုအဲ့တော့ဒီဟာမလားရှင်နဲ့ကနာဥပါဒဏ်မလားရှင်နဲ့ဆိုတော့ဝေဒနာနောက်ကမသွင်းဆိုတာပါလားနဝေဒနာဥပရိဒ္ဓာမိဝေဒနာဝေဒနာနာဥပါရိဒ္ဓမိမဆွဲနိုင်ဖြစ်ပါဟာဒါကဟောနာသမေဝေဒနာနေတိတံဝိညာဏံဥပ္ပိသေတိဝေဒနာနဲ့ပတ်သက်တဲ့နောက်ဝေဒနာမပေါ်တော့ပေါ်သေးရဲ့ဇာတိဆိုတဲ့ခန္ဓာ၅ပါးနဲ့ဝေဒနာမပါဘူးလားပေါ်သေးရဲ့ဒရာခန္ဓာ၅ပါးနဲ့ဝေဒနာမပါဘူးလားအဲလာသေးရဲ့ဒါမဆွဲနိုင်ရင်နောက်ဝေဒနာမလားအញ្ញဝေဒနာမဆွဲလိုက်ရင်မဆွဲလို့ဆိုတာကခင်ဗျားတို့ကမသိကြဘူးအဲလူမာနာသွားပြီးတော်တော်လေးဘုသူတ္တရှိတဲ့ပုဂ္ဂိုလ်ကအဲမင်းဘာမှမဆွဲလန်းနဲ့ဟေးဆွဲလန်းတာဘုသူမကောင်းဘူးကိုလူမာနာနားမမလဲပဲမဆွဲလန်းနဲ့ဆိုတော့ပဲသူ့သားနဲ့မယားနဲ့ပြည့်စုံနေဆိုတော့မဆွဲလန်းနဲ့ကဘယ်ဟာမှမဆွဲလန်းနဲ့ဆိုဘာလို့မှမသိတော့မဆွဲလန်းဖို့ရတာသူနားလေဘာနဲ့ဘာလို့လိုက်မှမဆွဲလာမယ်ဆိုတာသိပါ့မလားအဲ့ဒီလိုမဟောရဘူးတဲ့ဒကာဓမ္မတို့နော်အဲ့ဒီလိုဟောလိုက်တော့လူမာကငါဒေဂန်ကြီးကိုဟောတယ်ဒီဟာဒီလိုတော့ဖြင်းပလိုက်မဆွဲလာနဲ့ဆိုတော့လေအဲ့ဒါကပူပါတဲ့အခုတော့ဒီလိုလုပ်ရတယ်မင်းကွာမင်းဝေဒနာတွေရှိတယ်မဟုတ်လားမင်းအခုနာရမို့လားအဲ့ဒီနာတဲ့ဥစ္စာကိုဖြစ်ဖြစ်ရှိကွာဆရာဒီဘက်ဥပါဒံတဏှာဥပါဒံလာသေးရဲ့ဒီလိုမဟုတ်လိုက်တော့ဆွဲကဆွဲလန်းသေးရဲ့လားနောက်တဏှာဥပါဒံကိုပေါ်သေးရဲ့လားနောက်ခန္ဓာရောနောက်ဝေဒနာခန္ဓာတွေလာအောင်မလားအေးမလာတော့ဘူးဆိုတော့ရှင်းသွားတယ်လူမာနာသွားပြီးဒီကလာခင်ဗျားတို့မ
Bama mà xuôi lan này hì, bây giờ đi sang ngay là xuôi lan qua. Mình đã lâu rồi lại phù ấy. Thế là xuôi lan qua, thế thì mình giàu phù được một lần qua. Mình đã lâu rồi lại cứ đổ ra bên nhà là thế đấy. Mình đi ở đây là một lần qua, mình đi ở đây là nhiều ngày qua là qua. Đã là hậu đó hậu bài thấy rằng là tâm mình nhà là gì. Anh đang ở đây mình phù được một lần, phù vào đây về đúng là xuân giao quân về gì đó. Ở đây là mình một lần qua, mình đã là tâm mình nhà về gì đấy. Hậu đó là gì mà nó gì, đang là nó gì về gì đấy. Tâm thao về gì thì là phù tâm là vì nó xử lý vậy. Anh phù tâm là vì nó xử lý mới ra được. Thì lúc mà nó ra vậy nhé, cố cho mà là cố về nó cố chịu. Tâm mình nhà nhà tiền thì lại khá bia, chả bia nào. Tụi về nào tụi xí vô tay cho anh. ว่าจ้ะเอ้ยแกโหลสรุปตรุเวรณาตรุชื่อว่าสรุปตรุขันธ์เอาตรุผิดเนี่ยล่ะได้ไขจ้ะตรุขันธ์ตรุสวนละมาสวนละมาเห็นสวนละเนี่ยจะเอาว่าน่ะก็ลาได้มลาတော့โหแต่การะมะนี่นอกขันธ์ก็บ่อมล่ะบ่อมนอกเวรณะขันธ์เวรณะชื่อเวรณะขันธ์ก็ลาบ่มลาเวรณะขันธ์ก็มาลาแล้วตุนะตาจะได้แต่ญาติงาระวิญญาณนี่ก็ ตุนะตาจะได้แต่ยุติกาบ่มาครับโอ้ขันธ์งาบ่สรุปมล่ะมาครับมล่ะได้ขันธ์บ่ได้ซะทุกข์ได้ซะได้มล่ะတော့อ๋อมะซวยลั้นโตทุกข์จွတ်ทัวร์มะซวยลั้นโตเย็นนี่บ่ล่ะมะซวยลั้นน่ะเนี่ยบ่ဖြစ်ตัวบ่าได้ทุกข์จွတ်ทัวร์เลยสุดาดาဖြင့်มะซวยลั้นน่ะดิดิไดมะซวยลั้นอ่ะมาล่ะชุบมาชุบบ่าโลไข่ล่ะอ๋อดาဖြင့် ဒါကြမ်းမှာတော့ဝေဒနာရှိလို့သူခိုင်းတာမှန်ပါဗျာဒါကြောင့်ပါလို့ပါမှန်ပါဗျာဝေဒနာရှိတော့စိတ်လည်းပါပြီလားသင်္ညာသင်္ခါရတွေအဲယုတ်လည်းသူနာသာဇာတာတကွာဖြစ်ဖို့ဖြစ်ပဲယုတ်တယ်လည်းပါမပေါ့ဘူးလားအဲဒါကြောင့်ခန္ဓာ၅ပါးရှိရရောက်တယ်တို့တော်လဲဝေဒနာ၃ကပေးရှုရှင်းမလားအကုန်ဆိုတော့ညာမနိုင်ဘူးညာမငုံနိုင်ဘူးညာမဝနိုင်ဘူးညာမသိမ့်ပိုက်နိုင်ဘူးဆိုတဲ့အိဗယ် ยอกกว่าดาဖြင့်เวทนาโดมาซวยเนี่ยสุดะได้เว้ยดิเวทนาโหชุบเค้าเรียกว่าดิเลยอยู่ได้เวทนามาซวยเนี่ยสุดะได้เว้ยบะลิจาเวทนาโหชุบไล่တော့ซวยละเนี่ยนับว่าตนาឧបารังเนาะเอ้ยถ้าจังซวยละเนี่ยกามุปารังဆိုတော့โลภก็ลาได้ดิได้ทุกปารังဆိုတော့โลภเนี่ยด้วยเนี่ยได้ที่ก็ ကောင်းပါရန်တိလဝိပါရန်အတ္တဝိပါရန်ဆိုတော့နတ်ကိုလည်းရေလို့ပဲဆွဲပြန်ဘာလို့ဒီလိုဝေဒနာရှုလိုက်တော့ဝေဒနာတွေရှုဖြစ်တဲ့ဒီမြင်နေတွေကနောက်ကဥပါဒဏ်တွေအကုန်မချုပ်ဘူးဒါပြန်ဥပါဒဏ်အပြည့်စရာကာမဘောကာမဘောအပြည့်စရာဇာတိကဘယ်နဲ့လုံလားမလာနိုင်တော့ဩနောက်ခန္ဓာဇာတိဒုက္ခမရပါလား မဆိုးနိုင်ဘူးလားအဲဘယ်နဲ့ကြောင့်ပါလိမ့်မတော့လို့အမေးထုတ်တော့မှဩဘူလလက်ရှိခန္ဓာကိုဥပါဒဏ်နဲ့မဆွဲလန်းလို့သဘောကျတော့ဤလက်ရှိခန္ဓာဥပါဒဏ်နဲ့မဆွဲလန်းလို့နောက်ခန္ဓာမရဘူးသဘောကျကြတာဖြင့်ရုပ်စာသင်ပြီးသင်တယ်လို့ကြ ဒါကြောင့်ဘာသင်တာပါလဲသိနေတာပါဘုန်းကြီးကသိနေပဲလဲကြောင့်သာသေးတာလူတိုင်းမသေးတတ်တဲ့လူပဲရှိမှာတော့ဟုတ်တယ်ခွေးတွေတော့သေးတတ်တာပေါ့ကျက်သေးတော့သေးတတ်တာပေါ့ညံတာဖြစ်တဲ့သေကြီးတော့မသေးတတ်ဘူးဒါကြောင့်သင်ရတယ်ဆိုတဲ့အိဗယ်လဲဒါကြောင့်ပြောလို့ရှင်းလောက်ပါဟုတ်ဘူးလားအေးဟောရတဲ့ကတိစ္ဆန်သေးသေးတာတွေကိုတော့ပြောလို့ဒါအောင်ဖြစ်ပါဘယ်ကုသာဖြင့်ကိုယ်ဝေဒနာကို ဖြစ်ပြရှုပ်ပြီးတေလိုက်လို့ရှင်ဖြင့်နောက်ကဥပါရံချုပ်လို့ခန္ဓာသိမ့်ပါဥပါရံချုပ်လို့ကိုယ်ရနာကိုရှုပ်တယ်ဥပါရံချုပ်လို့ဥပါရံလည်းချုပ်တာလေးဥပါရံမချုပ်ရင်လည်းမရဘူးဥပါရံချုပ်လို့ပါဖြစ်နောက်ခန္ဓာလာသေးရဲ့အဲနောက်ခန္ဓာပါသစ္စာဥပါရံဩော်ဒါဖြင့်ဒီကိုရှုပ်တယ်သွားတဲ့ပုဂ္ဂိုလ်ဟာ สุฏฐิริเบยเมียตั้วบาลิมะเล่ลูกตะกะตึกกะเมร่ออ๋อดุขะซ้องตั้วดิเผียตะบะจะสุฏฐิริเบยเมียตั้วบาลิเบยมาไม่ตั้วอูเนาะเบยมาไม่ตั้วอูดิกาเจยบาเป็ดตั้วอ๋อดุขะซ้องตั้วดิบาบาลิ
อ๋อนิพพานสระบารุงโลอ้อมแม่นี่แหละดกาธรรมโลนอกกานะมาบ่อတော့ขันธ์ละดุขะติสสาเอ้ยดุขะติสสาจี้ตะตันเตยาลงดุขะเนี่ยมาคว้าเกียรติดุขะเนี่ยดีโยคีเนี่ยคว้าตัวละกูชุบ้วได้โยคีเนี่ยดุขะเนี่ยคว้าตัวไม่สู้ได้มุล่ะอ๋อถ้าเพียงดกาธรรมโลดุขะติมานิโรธะติบาล่ะดุขะไม่ติได้ปุ๊กโก ဒုက္ခဒီမှာနေရတာကြိုက်မှာဘူးဒုက္ခမှာမသိတဲ့ပုဂ္ဂိုလ်ကနေရတာကြိုက်နေမှာဒါပြန်လက်ရှိခန္ဓာမဆွဲဖို့အရေးကြီးဒကာရမတို့ဥပါဒဏ်နဲ့မဆွဲတဲ့အရေးကြီးနိဗ္ဗာန်ရောက်ရေးဆုံးနေ냐အဲ့ဒီလိုဟောလိုက်တဲ့အခါခန္ဓာ၅ပါးတွေလည်းပြီးဟောလိုက်ရုပ်စွာဆိုရှင်သာရိပုတ္တရာဟောလိုက်တယ်ဒကာကြီးခန္ဓာ၅ပါးတွေမဟုတ်ဘူးသေချာမှ ဘေဘုံဘေဘွားမှာမဆွဲပါနဲ့ဟောဟောပြန်နတ်ဘုံဘုံပြမဘုံလေးပါးလေးပါးဒီကကြီးမဆွဲနဲ့ဥပါရကလာမှာဆိုးလို့ဘောကြအဲဘေဘုံဘေဘွားမှာမဆွဲနဲ့လို့ဆိုတော့အဲ့ဒီဘုံလေးကိုလည်းမဆွဲနဲ့ဆိုတော့အဲ့ဒီဘုံလေးကိုလည်းဆွဲအာယုန်ပြုပြီလို့ရှိရင်အဲ့ဒီအာယုန်ပြုမိတဲ့ဘုံလေးကိုလည်းဖြစ်ပြလုပ်ကြဘောကြဘေဘုံဘေဌာနမှာမဆွဲပါနဲ့လို့ ကျင်တရုပ်ပြရာဟောပြန်တယ်တခါကျွေးရတဘောကြဘယ်နဲ့ဟောပါလိမ့်ဒါနဲ့တကယ်လို့ငါတော့ပြန်တော်ရင်လားရာမှာတုတ်တီတာဆွဲလိုက်လို့ရှင်အဲ့ဒါဖြစ်တယ်ရှုလိုက်တဘောကြဖြစ်ဖြစ်ရှုလိုက်တော့ဟိုဘုံတွေဟာဖြစ်ဖြစ်ရှုတာကမဲ့ဥပါဒဏ်ကချုပ်ပေါ်ဥပါဒဏ်ကချုပ်သွားတော့ခန္ဓာကနောက်ခန္ဓာပေါ်သေးတယ်ဟိုဘုံဆွဲလိုက်ရင်ဟိုဘုံရောက်မယ် ဘုံမဆွဲလိုက်ရင်နိဗ္ဗာန်ရောက်ဘုရားကျောင်းဘုရားသခင်ကိုရမကြီးကဒါရှင်သာရိပုတ္တရာကိုရမကြီးကြီးဒါတဲ့ဒကာဓမ္မတို့ဒကာကြီးပဲဘုံပဲဘဝမှာလည်းမဆွဲလိုက်ပါနဲ့တဲ့ဆွဲလို့ရှိရင်ဘုံဘုံဘုရားနာခန္ဓာပေါ်လိမ့်မယ်ကဲဟောဘုံဘယ်လောက်ရှင်းအဲ့တော့သူတောင်းယူနေကြတဲ့ပုဂ္ဂိုလ်တွေဟာဖြင့်ဒီ အခုရှင်သာရိပုတ္တရာဟောလုံးနဲ့တကယ်ကမ်းလားဖြစ်ဖြစ်ဘူးလားဖြစ်သေးဘူးလားသူတောင်းယူတဲ့ပုဂ္ဂိုလ်တွေလေကျုပ်သေးရင်ဒါဝိနာယာမှာမိမ္မာဂရိပြဏနေသာဝဒဝရီဘုံတို့နဲ့အချင်းချင်းခံစားရပါလို့ဆိုတော့ဩမိုက်လိုက်ပြီချင်းမဆွဲလိုက်ဘူးလားဒီကဘယ်ဘုံဘယ်ဘဝမှာ မဆွဲလိုက်ပါနဲ့ဆွဲလိုက်လို့ရှင်အဲ့ဒီဘုံဘဝမှာကွာဖြစ်မှာလေရှင်သာရိပုတ္တရာသိဆိုရင်တပည့်ကြားကြရအဲ့ဒီကဲလို့ဆိုတော့ဘုံဘဝတောင့်တရည်တဲ့ပုဂ္ဂိုလ်ကြီးအမှားတခါကျွေသိပေါ်လာဆွဲလိုက်လို့ရှင်အဲ့ဒီဘုံဘဝကြီးဒုက္ခသစ္စာခန္ဓာရမရပါဘူးလားရလိုက်လို့ရှင်ဖြင့်ဩဒုက္ခသစ္စာမသိလို့ဒုက္ခသစ္စာရတာပဲမနဲ့ဆိုကြ ဒုက္ခသစ္စာမသိလို့ဒုက္ခသစ္စာရတာပဲဆိုတော့ကအထူးမသေးကြဘူးလားသိပါပါဘုရားအဲ့ဒါကြောင့်ဒကာကြီးတဲ့ဒီကနေ့ဟောနေတာနော်ပါပါဘယ်ဘုံဘယ်ဘဝမှာလဲဒကာကြီးမဆွဲလိုက်ပါနဲ့ဆိုတော့အကယ်၍ဘုန်းကြီးတို့ဒကာရမတွေဘုံဘုံဒီဘုံတွေကိုရောက်ချင်တဲ့စိတ်ကလေးပေါ်လာလို့ရှင်အဲ့ဒီဘုံဘုံဒီဘုံကိုဖြစ်တဲ့ရှိပလိုက်ပါပါဘုရားအခုငါဆွဲလန်းနေတဲ့ဘုံကလည်းအိဋ္ဌပါလား ဒီလိုလုတ်လိုက်ပါသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တပါလားကြောက်ရလုတ်ပလိုက်တယ်လုတ်လိုက်ကြတာကဘုံဘုံတုံးပါကဖြစ်ဖြစ်ဒီတေကန်ကြီးရှုနေတာကမဲဆိုတော့ဥပါဒဏ်ကမချုပ်ဘူးလားအဲ့တော့ဟိုဘုံဟိုဌာနတွေလာသေးရဲ့မလာတော့ဘူးဆိုတော့အလွန်သေးကြသွားတိုင်းကနဲ့ဒါလည်းဟောပြန်နောက်တစ်ခါဆက်ဟော ကြားဘူးတာလည်းမဆွဲနဲ့နော်။ဟောလာကြမပြ။တွေ့ဘူးတာလည်းမဆွဲနဲ့၊မြင်ဘူးတာလည်းမဆွဲနဲ့၊စားဘူးတာလည်းမဆွဲနဲ့၊နေဘူးထိုင်ဘူးတာလည်းမဆွဲနဲ့။အဲ့ဒါတွေလည်းမဆွဲနဲ့လေ။ဆွဲရင်ဥပါဒဏ်ကောင်း။ဒိဋ္ဌသုတ္တဘုဒ္ဓဘောဗျာဝိညာဏ်ကြဆိုတယ်လေ။ကြားဘူး၊မြင်ဘူး၊တွေ့ဘူးတာတွေကိုလည်းတခါကြီးဖြစ်ပြတာရှု။ရိပ်မကြ။ကြားဘူးတာလည်း။နတ်တွေကြားဘူး
ရွှေ့လိုက်ပါနတ်ပြည်စားရစားဝင်ရော
ဒိဋ္ဌာတုဒ္ဒဒိဋ္ဌာမြင်မှုတာဒုဒ္ဒကြာမှုတာမုဒ္ဒဆိုတဲ့ဥစ္စာကရေဖူးတာလို့စားဖူးတာလို့ရှူဖူးတာလို့ပေါ့ဗျာအဲ့ဒါတွေတော့ဖြစ်တယ်ရှူပါဆိုရုံမှုရှုံမှုတာတွေရခြင်းလို့ရှင်အဲ့ဒါတွေဖြစ်တယ်ရှူပါဆိုတော့ဖြစ်တယ်မရှိစရာပါရလားပါပါဘောကြာအဲ့ဒါတွေအကုန်ဖြစ်တယ်ရှူပြီတခါကြီးနေပါလို့ခေါ်လိုက်တော့ အလုံးစုံဖြစ်ပြီရှိရမှာကိုလို့နာရင်သိရင်ပြီတော့ပါပါဘုရားအလုံးစုံဖြစ်တယ်ရှိရမှာကိုပဲဘုံတွေလည်းရှိရမှာပဲစာဝုဒ္ဓဘုံတွေဘုရားမူတာတွေရောပါပါဘုရားအဲပေါ်လာရင်ရှိဖို့ဗျာမပေါ်လာရင်တော့ကိစ္စမရှိပါဘူးမရှိဘဲကဥပါဒနာမှာဥပါဒနာကံနာမှာကံနာရာတိစရာမရဏလာမယ်ဆိုတော့ကမြင့်ဖို့မလိုတော့ပါဘူးလိုသေးလားလိုပါပါအဲ့ဒါတွေဟောလိုက်တော့ ရှင်ဒီရှင်အနန္ဒရဲ့အနာပါလာတယ်ဒကာကြီးကနေကြနာရီကြီးကနေကြနာရီကြီးကနေကြပြေးကြလာလာတော့ရှင်အနန္ဒကသူကနှုတ်ကလည်းခတ်ဆော့ဆော့နဲ့သွားမေဒကာကြီးသေးရမှာကြောက်လို့လားတဲ့သွားမေသေးရမှာကြောက်လို့လားတဲ့သွားမေတော့ရှင်ဘုရားတဲ့တပည့်တော်သေးရမှာမကြောက်ပါဘူး သူတို့ကဘုရားသခင်ကိုလိုမျိုးကြီးနဲ့ပေါင်းစိတ်၃၀နေခဲ့ပါတယ်။ဒီတရားမျိုးကိုမနာရဘူး။ဒါရမတဲ့ဒီတရားမျိုးကိုမနာရဘူးတဲ့။အလုံးစုံကပေါ်ရာဖြစ်ဖြစ်ရှိဆိုတဲ့တရားမနာရဘူးဖြစ်။အခုကတော့ပေါ်ရာရှိရတော့ပါဘူး။မြင်မှုတာပေါ်လိုက်ခြင်းလေ။အဲကျစားမှုတာပေါ်လိုက်။အဲဒါအကုန်ဖြစ်တဲ့ရှိအောင်ပဲကိုရောက်ခြင်းနဲ့ဘုံကိုပေါ်လိုက်။အဲ့ဒီရောက်ခြင်းနဲ့ဘုံကိုဖြစ
A go and shoot, kind of, yeah, the little guy, Manahulu, me, Jarabah, the little, Hama, dear, Madame Jabba, my little, so in Jamia, Mishibabu. Then I send a report, Yaga, Jan and Agara, they are only a mere of the other one. Maluela, do I bear my jello, the guy now so be Murala. Naluma, I didn't see you, Murala, season, they saw my soul, Murala. ဒီလေးရဲ့မဟုတ်ပါဘူးရှင်ဘုရားလည်းဘုရားနဲ့စိတ်သုံးတယ်နေကြတာဒီသာဓုဘုရားကအခုကနိဗ္ဗာန်ရောက်တဲ့တရားပြတယ်နိဗ္ဗာန်ကိုချက်ချင်းဘောကမချပဲနဲ့ရောက်တဲ့တရားဟောတာတဲ့ဘယ်မှမပြောဘူးဆိုတော့30ဘုံကုန်းနေတယ်ဘယ်သွားကြရရှိတယ်အဲ့ဒါတွေဟောတာတပည့်တော်ကဒါတွေနေရင်တနေ့သုံးပေါက်ရောက်တယ်တဲ့ဇေရဝံတပည့်တော်သာဓုဘုရားဇေရဝံကြောင်းမှာတပည့်တော်နေတဲ့ဥစ္စာ နေရင်ရောက်ပြီဒီတရားမျိုးကိုမနာရဘူး။ဘုရားနဲ့တော့နေရင်သုံးပေါက်တွေ့တာဗျ။နားကိုမနာရဘူးတဲ့။ဒါကြောင့်မခက်လား။သူသုံးတော့ဗာမနဲ့တည်လာဆုံးတော့မေးဖို့မလိုဘူးလား။အဲသုံးတော့ဗာတည်လာတာကတော့ခေါင်းနဲ့တည်လား။ရိပ်နေဗလား။အခုကရန်တာပြအောင်လို့ဟောနေတဲ့ရှင်သာရိပုတ္တရာတရားဖြစ်နေတယ်။အဲတော့ရှင်သာရိပုတ္တရာဖြေရှားတယ်။ အရှင်ဘုရားတဲ့တကယ်ကြီးငိုတဲ့ဥစ္စာဒီတရားရန်တာဖြစ်လာအောင်ဟောတဲ့တရားဖြစ်နေလို့တပည့်တော်ဟာနှစ်ပေါင်း30သုံးအစိတ်အစရှိနေတဲ့ဘုရားရှင်တနေ့သုံးပေါက်ရောက်ပြီးဒီကရာဒါနာဒါဒီလတရားတွေကကြားခဲ့ရပြီဒီသစ္စာနဲ့ပတ်သက်တဲ့တရားမနာခဲ့ရဘူးဗျာအဲဒါဒါကြောင့်တပည့်တော်ဝန်းနေလို့ပါတယ်တရားနဲ့ပတ်သက်ဝန်းနေတယ်တပည့်ကြ အဲ့လိုဝန်းနေတော့တရားကြီးတဲ့ရှင်သာရိပုတ္တရာဖြေရှားတယ်လူဆိုတာကာယတမေရှိပါ၏အလွန်ကြီးကြည့်တယ်ဘယ်မှာမဆိုဖြစ်တဲ့ရှိရမယ်ဆိုလို့ရှိရင်ဖြင့်သူတို့နားဝင်မမလားအဲ့ဒါကြောင့်သူတို့နဲ့တန်ယုံကလေးကိုပြောဟောပြီးထားရပါတယ်လို့ရှင်သာရိပုတ္တရာကဝန်းဖြေလိုက်ဝန်းဖြေလိုက်တော့အနာဂတ်ကြီးရဲ့ရှင်ဘုရားတို့ဘယ်လိုတော့ ပြောတာမှန်တော့မှန်ပါတယ်မှန်မှန်မှန်냐ဆိုတာအကုန်မှန်တယ်လို့တပည့်တော်ကတောင်းမခံဘူးဒကာဓမ္မတွေတွေ့ဟာအမှန်တန်ကျေးဇူးများလောကကြီးထဲမှာလူသုံးမျိုးရှိတယ်ဗျာမတွေ့ခင်ပြောနေတာဒကာအုံးကြီးကိလေသာဒုထူတဲ့ပုဂ္ဂိုလ်လည်းရှိပါတယ်ကိလေသာအလတ်စားထူးနေတဲ့ပုဂ္ဂိုလ်လည်းရှိပါတယ်ညံပေါ်မှာဖုံးနေတာနော်ညံပေါ်မှာကိလေသာဒုကြီးဖုံးနေတဲ့ပုဂ္ဂိုလ်လည်းရှိတယ်ညံပေါ်မှာကိလ
nhà mà cái này là tôi bây giờ mà cho bạn đi phong này là gì đó tôi không mua mà đâu ấy thì phong nó phong này là bao gồm nhà đa hoa nhà nó sẽ đẹp nhá ấy thì bao gồm thì xin thế rồi xin bây giờ phát hiện đấy đâu mà chú lưu ý rồi xin bây giờ bảo này để bây giờ mới bao giờ cái này là bên này rồi along đâu đó là bao gồm thì mình ở là sao đâu đó là bao gồm thì mình ở bao giờ ông này là thì mình nhắm bao mà nhắm bao mà ấy là ở bao giờ ông này là bao gồm nhà xin bây giờ thì nó hỏi là bao gồm mà mấy xíu rồi xin ông này là về rồi à rồi mấy hello nên là đồng chí à là đa dạng ví dụ là đó tiếng mà bao gồm mà chú bảo vũ là na lên na này à bảo mấy xin bây giờ hỏi là bao rồi tùy theo mà đó bao giờ bao gồm thì những người xí bảo thì đấy là cái chuyện à đó bao giờ nó bao nhiêu rồi hoa này là cái nên nên là đấy là cái hỏi nên nên là đấy là hỏi cái cái đó bao giờ bao chú đấy bao gồm là bao giờ Allah sẽ giữ được bao gồm là chú đấy bao gồm bao giờ bao nhiêu là bao gồm cái nào cái khác đấy mấy năm phun nhau như rồi nhau nên nhau bị thua là cái rủ chơi đi đâu để lấy xí đi, ở đây là phụ nữ nhà là bê bê cái là cái gì rồi cái gì rồi cái ông nó phong này, thế này là bao nhiêu, có bao nhiêu, ở đây là họ này là số ra là cái là mà riêng mình có biết, ở đó, à cụ không nhà được, nhà ở đó riêng mình có biết, ô, nhà riêng thì chỉ chịu một cái mình, cái này là, mà cái này rủ để xem nhà được, mà họ cái mình đi bán hết. Yêu sao cái gì ra chú à? Nhà đi chú này là bao gồm cái gì? Là gia chú là bao gồm cái gì? À, bây giờ phụ này là bao gồm cái gì đấy? Là nhàm bao mà nó, nhàm bao mà cái gì ra nhà đi ông này là bao gồm gì? Nhà đó cái gì ra như thế bao gồm? Là gia chú cái gì ra như ông này là bao gồm? À, à bao giờ ông này là bao gồm cái gì? À bao giờ ông này là bao gồm nhà thì gì mà nay à? Xem thì à là mà sống được nữa. Thì là ủ bao giờ đi ăn mà nay ăn được xin, tụng khăn nào sẽ đi biển ăn được xin, nấu đi bao giờ chú ra biển sẽ có, nấu mấy bữa thì lúa cũng mà được, mà lúa được rồi, lúa rồi thì mà chú ra biển sẽ có cái nào nấu, chỉ bất quá cho ít lúa ít, bù mua ít quả với con, có bao giờ, ủ mà mà chỉ mà bị cái xin bị cái lúa bị nào bị vớt hết qua rồi vớt chú đi chả rồi, cái chỉ mà mà cái gì ta cho bán, có vớt hết qua rồi phải không? Đi lâu ra lấy gì thế đấy, rồi là cái mà để lên nay sinh đi vài sen đi, nào đến thấy gì rồi thì là mama hú vậy, mai là, ta chào để cái mà đi đi à, nào mà lên lên nà, đi lên là đâu bao, nào lên lối xin lên nà vậy, đúng không chứ, đi lên là bao là vậy, đi lên là bao đi là bao cổ tiền này, nếu mà chết sinh nhau, ba má đang đi làm gì này, không ai được biết cả. Alo, anh em chơi đi nhà rồi mày xô ra xem, làm gì anh chỉ bán. Ta biết, cái nhà đó công giờ cũng về mà mà xuôi nè, xô ra đi chả hoa đâu. Về nè hoa đâu. Lấy gì cái nào mà xuôi nè, lấy mấy cái nào mà xuôi nè. Không mua đấy u. Sao u đâu u nếu u thấy u đấy đâu. Thêm u mấy u đấy đấy. Ê, u bảo là anh xô đồ xem nè, anh xô đồ, ra đi cái nào mà nó xô mày. Mà đi ra u là. Ấy cái đó, cái đó mà đi, nào mình thấy gì đâu mà mua vớ quần nhà đấy, thế à, sợ là phải chết đi. Tu hà nó phải ăn này, nó bóng sinh tung gì gì là đam hô. Ta chẳng cái gì đó đâu mà, à luôn cái thì nghe chả được. Xem mà là, nào tôi nghe chả cái gì cả là cái gì anh ta luôn tôi nghĩ đâu thì ra toa được không ấy, đâu thì ra ra nghe cái gì cả là mà, thấy gì là cái tu ya để thế ya để cô về lóc ra gì để mà về ra áo của gì để cho tu tu bị làm hỏng mới ra. Thế cái gì em nói hỏng đang em nói, xem mà cái này đi lên cho gia đình.